အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကနေ့မှာတော့အဝေသလိုတရိစပင်းတို့တက်တဲ့တက်ဆွေံသားလေးတွေအတွက်အထူးပညာရေးအစီအစဉ်ကိုတင်ဆက်ပေးသင်ပါတယ်။အရင်ကကြောင့်မပြောရင်အမျိုးသမီးတိုင်းသိထားတဲ့စံစံမမနဲ့တမတာကာလာကိုပြတ်တံဖို့အတွက်နိဂန်ကောင်တွေကိုအရှင်ပြောပြမယ်နော်။အရာပြီးမှပဲတရိစပင်းအတင်ထဲတဲ့ကိစ္စဆက်ပြောကြတာပေါ့ရှင်။စံစံမမနဲ့သမတကာလာကိုဖျက်ဆီးမှုအတွက်နိဗ္ဗာန်ကောင်တွေကရှောင်းတိတွေဆင်ခြင်းနဲ့ပတ်သက်ပြီးမိန်းကလေးအများစုခံစားရတဲ့ဝိဒနာတစ်ခုရှိပါတယ်။အဲ့ဒါကတော့ PMS လို့ခေါ်တဲ့ရှောင်းတိမလာကိဒေါသထွက်ခြင်းစိတ်တကြခြင်းဆေးရငယ်ခြင်းအဆာရှိတဲ့စိတ်ပိုင်းဆိုင်ရာအပြောင်းလဲတွေပါပဲ။တချို့ကတော့တာမန်စိတ်တို့စိတ်ဆက်လွယ်ယုံလောက်လဲပြီးသွားပဲမယ်။တချို့အတွက်ကတော့လူမှုရေး၊ကျန်းမာရေး၊စီးပွားရေးတွေမှာထိတ်ခိုက်လောက်တဲ့ ठी ကိုစိတ်တက်အတန်းစားဖြစ်တာဆိုပါပါတယ်။ PMS ဘာသာဖြစ်တယ်လေ။ဘာသာရေလို့တော့အတေချာမပြောနိုင်သေးပေမဲ့အခုချိန်ထိတော့ဟော်မုန်းတွေမညီမညာဖြစ်မှုကြလို့ပဲစိတ်ပညာရှင်တွေကလက်ခံထားပါတယ်။ရာသီမလာကတပတ်သူမဟုတ်တပတ်အလိုလောက်မှခံစားရလိမ့်ရှိပြီးရောင်တည်လာတာနဲ့တက်တာသွားတတ်ပါတယ် PMS ရဲ့ရောဂါလက္ခဏာတွေကဘာတွေလဲမုတ်ဆွေလို့ခေါ်တဲ့စိတ်တက်အတက်စားဖြစ်မယ်ခဏနေပြောလိုက်ခဏနေဝင်နေလိုက်ခဏနေတက်ကြလိုက်ခဏနေအငယ်ထားလိုက်တဲ့အင်မတန်ခံစားရောက်ထိတ်ချောခတ်တယ်ဆိုတော့မိန်းကလေးတိုင်းသိကြပါတယ်စိတ်ဆိုစိတ်တို့လွှဲမယ်စိတ်ဆံမယ်ပါမဟုတ်တဲ့အကြောင်းအရာလေးတွေကိုအရင်ကြီးတုံ့ပြန်နေမိတဲ့အတွက်လူမှုရေးထိခိုက်မှုတွေတော့ရှိလာပါတယ်။စာပြင်စာချင်းနေပါတယ်။ဟိုဟာလေးစာချင်းဒီဟာလေးစာချင်းနဲ့တွေ့ကြရလျှောက်စားနေတော့တာပါပဲ။အတူတူဖြစ်ဆိုရာရိစာချင်းပါတယ်။ပုံမှန်အချို့မတိုက်တတ်တဲ့သူတော့ဒီလိုချိန်ဆိုရှိခဲ့ပုံတော့ချောကလက်တို့အရင်စာချင်းပါတယ်။ရှင်သားရိတ်တင်ပြီးနာရာတို့ခေါင်းခိုက်တာတို့အစမသိလေပွားတာမျိုးတွေနဲ့ဖြစ်တတ်ပါတယ်။ဘယ်ရာတွေက PMS ကိုပိုဆိုးစေလဲ။စိတ်ပိစီမှုများစေ။အဝလုံးစေ။ကော်ဖီအလုံးစုံသာသုံးခြင်း။အရက်အလုံးအစုံသာသုံးခြင်းတွေက PMS ရဲ့လက္ခဏာတွေကိုပိုပြီးဆိုးဝါးစေပါတယ်။ PMS တတအောင်ဘာရင်းစားကြမလဲ။အချို့ရင်းစားခြင်းတွေသူတွေအတွက်ကြည်ရင်တဲ့အစာစာတွေကအထောက်အကူဖြစ်ပါတယ်။ကြည်ရင်တဲ့အစာစာတွေကိုရွေးချယ်စားတောင်းသင်ပါတယ်။ကယ်ဆီယမ်နဲ့ဗီတာမင်ဒီကရောင်သီမလာကိဖြစ်တဲ့စိတ်ပိုင်းဆိုင်ရာအပြောင်းလဲတွေနဲ့ရောင်သီလောင်စေနှောင့်ချေခိုက်ခဲ့မှုတွေကိုသက်သာစေပါတယ်။ဒါကြောင့်အဆိတ်ထုတ်ထားတဲ့နှွားတို့ကိုနေ့စဉ်တောင်းသင်ပေးသင်ပါတယ်။ဒီနေရာမှာတခုပြောချင်တာကအစိထုတ်ထားတဲ့နွားတို့ဟာမလိုက်အပြေပါတဲ့နွားတို့ထက်ဗီတာမင် D ပါဝင်မှုနည်းပါတယ်။ဒါကြောင့်ဗီတာမင် C ထမဲ့ပြည့်စုံထားတဲ့စကင်မီမစ်တွေကအချို့သက်ရောက်မှုပိုရှိပါလိမ့်မယ်။တကယ်လို့ကယ်ဆီယမ်နဲ့ဗီတာမင် D ကိုအစိအနေနဲ့တောင်းသုံးမိဆိုရင်တော့ကျန်းမာရေးပညာရှင်တွေနဲ့အရင်ဆုံးတိုင်ပင်ဖို့အကြံပေးချင်ပါတယ်။ဗီတာမင် E နဲ့အဆန်ရှယ်ဖက်တီအက်ဆစ်တွေပါဝင်တဲ့အားစေတွေဥပမာငါးကြီးစီကတော့ PMS ရဲ့လက္ခဏာတွေကိုတိတိတောက်တောက်သက်သာစေပါတယ်။အရှင်က Evening Primer Soil ကို PMS သက်သာစေဖို့အတွက်စေရနေနဲ့ပေးစားပါတယ်။လေးလာဆန်တဲ့မှုတွေရာအမှန်တကယ်ထိရောက်မှုရှိတာမတွေ့ရတဲ့အတွက်ခုနောက်ပိုင်းမှာတော့တိတ်မတုံးကြတော့ပါဘူး။အရက်အလုံးကြောတောက်တောက်ခြင်းကိုရှောင်ကြည့်ရပါမယ်။အမျိုးသမီးတယောက်အတွက်တင့်တော်တဲ့အကူဟောပမာဏကတရက်ကိုတက်တည်မီလီတာဖြစ်ပါတယ်။ကော်ဖီအလုံးစုံသောက်သုံးခြင်းကိုလည်းရှောင်ကြဉ်ရပါမယ်။
တလေးကိုတုံခွက်တက်ပို့ပြီးမထောင်းချကောင်းပါတယ်။အဝါလွန်တဲ့သူတွေကိုယ်အလေးချိန်လျှော်ချဖို့လိုအပ်ပါတယ်။စိတ်ဖြစ်စီမှုကိုလျှော်ချရပါမယ်။လေ့ကျင့်ရေးလုပ်ခြင်းဟာစိတ်ဖြစ်စီမှုကိုအတော်လေးယွံကြစေပါတယ်။လေလာဆန်တဲ့ပုံတစ်ခုရောက် PMS ဝေဒနာခံစားနေရတဲ့အမျိုးသမီးတွေကိုတနေ့ကိုနှစ်ချိန်တစ်ချိန်ပေါင်း15မိနစ်ခန့်ညလုံးမိတ်ရင်းငယ်လေးထိုင်နေစေပြီးဝင်လာတဲ့အတွေ့တွေကိုသတိထားကြည့်ခိုင်းပါတယ်။အတွေ့တွေဝင်လာတဲ့အခါဘာမှရရမလုပ်ပဲသိယုံလေးတဲ့တင်းတွေကိုညှို့ချချက်တွေပေးပြီးစံသက်ကြည့်တဲ့အခါ PMS ဝေဒနာတွေကိုထိထိရောက်ရောက်သက်သာစေတော့တွေ့ရပါတယ်။ကျမတို့ဗုဒ္ဓဘာသာအရာတော့စိတ်တန်လူပတ္တနာပေါ့။ရှောကလေးကျင်းကစာပတ်ကျဲသက်ချင်းနောင်ထောင်းကျင်းလို့နဲ့စိုက်ဖြစ်စီမှုကိုရှော့ချနိုင်ပါတယ်။မိန်ကလေးတိုင်းကိုကျန်းမစိတ်ချမ်းသာတဲ့ period တွေပိုင်ဆိုင်နိုင်မှုဆန္ဒပြပါတယ်။ကိုကောင်ဝင်လေးတခါတလေဘာဖြစ်လို့ဖြစ်သွားမှန်းမသိ၊ဘာလုပ်ပေးလို့လုပ်ပေးရမှန်းမသိတဲ့အဖြစ်မျိုးတွေကင်းပါစေလို့လည်းအမျိုးသားတိုင်းအတွက်ဆန္ဒပြပါတယ်။ဆက်လက်ပြီးတော့စက်နေလို့အဝင်ခထားကိုတရေဆပီလို့တက်တဲ့အမျိုးသားများသိထားဖို့ပညာပေးစီစဉ်လေးတင်ဆက်ပေးချင်ပါတယ်။လိမ့်ဆက်ဆန်းစဉ်တရေကိုချော်စီဖြင့်အသုံးမပြုသင့်တဲ့အကြောင်းရင်းရှိပါသလားလေလာကြည့်အောင်။လိမ့်ဆက်ဆန်းတဲ့ကောင်ချုံဝင်ပြီးအဝင်ထွက်ကောင်းစေဖို့ထိခိုက်ပုံပယ်မှုနည်းစေဖို့ချော်စီတွေကိုမဖြစ်မနေအသုံးပြုဖို့လိုအပ်ပါတယ်။ချော်စီတွေဝယ်တဲ့နေရာမှာရေချေပြူချော်စီ၊စီမီကိုအချေပြူချော်စီ၊စီအချေပြူချော်စီဆိုပြီးရွေးဝယ်နိုင်ပါတယ်။ဒီအမျိုးစားတွေမှာရွှေရည်ချေပြူချော်စီဟာလူသုံးများပြီးအဝေးထွက်တဲ့ကောင်းတဲ့လို့ကုန်ထုံးပေါက်ပြင်းခြင်းနဲ့နေစီပါတယ်။ကိုယ်ဝါရုပ်တရက်လိမ့်ဆက်ဆန်းမှုအကြောင်းဖန်လာတယ်။လက်ထဲမှာလည်းချော်စီမရှိဘူးဆိုရင်အရင်ဆုံးစဉ်းစားမိလိုက်တာကတော့တရေပေါ့။တရေကအလက်ခံလေးရတယ်လို့ချော်စီသုံးဖို့လိုအပ်လာတိုင်းလဲအလွယ်တကူပတ်စပ်ကနေထုတ်လို့ရတော့အမျိုးသားရဲ့ခြိုက်ပေါ့။ဒါပေမဲ့စမ်းမိုင်းအတွက်တော့ဘေးဥပ္ပအလုံများတယ်ဆိုတော့သိထားတယ်မရတရေဟာလူတယောက်ရဲ့ပစံထဲမှာအမြင်ရှိနေတာကြောင့်တွားကြစာကျွေးစာကျန်သွေးတွေနဲ့အရေးအချမ်းတွေနဲ့အမြင်ထိခဲ့နေရတာကြောင့်ဘက်တီးရီးယားပိုမွားတဲ့အမြင်ရှိနေနိုင်ပါတယ်တရေအတွက်လေရင်ငါးရဲကိုထိုက်ရိုက်ထိလိုက်တဲ့အခါတရေတွေကဘက်တီးရီးယားတွေဟာမိမကိုယ်ရဲ့အလွယ်တကူဝင်သွားပြီးရောင်ရည်ချင်းပိုဆွဲခြင်းနဲ့ရောင်ရည်ချင်းတွေပိုဖြစ်စေပါတယ်တရီယံလေးဆက်ဆံဖို့ပုံသုံးမိသွားစေတယ်လို့ထင်ရပေမဲ့တကယ်တမ်းကစန့်ကျင်ဘက်ပေါ့ဥပမာပြရမယ်ဆိုရင်နှက်ခမ်းချလို့နှက်ခမ်းကိုတရီနဲ့ရှာနေတတ်တတ်တဲ့သူတွေဟာခဏတာနှက်ခမ်းအစုံနဲ့ရှာနိုင်ပေမဲ့ပို့ပြီးနှက်ခမ်းချလာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့တရီတွေမှာပါတဲ့အစစ်တွေကြောင့်ပါပဲ။ဒီရက်တွက်လေးဆက်ဆံတဲ့အခါတရီရဲ့သုံးပြုရင်ခဏတာသုံးမိသွားစေပေမဲ့မိမကိုနဲ့ရင်လေးကအရေးပြောင်းပေါ်ဝင်ချောက်သေးသွားသေးပြီးပွန်တန်ပူတွေဖြစ်စဉ်တော့အနာဖြစ်နိုင်ပြီးကုန်တုံပေါပြဲမှုနဲ့ပိုလွှဲနိုင်ပါတယ်။ခလုံးရှင်ယုံပို့ကျွတ်လို့ပူတွေဟာတရီကနေတဆဲလေရင်ကားတွေရောက်သွားပြီးကိုဆက်ဆံပေါ်ဘဝကူသွားစီနိုင်ပါတယ်။တကယ်လို့ပတ်သက်ထဲမှာအနာဖြစ်ပြီးသွေးထွက်နေရင်တီသွေးကနေတဆဲလေငါတဆဲကုဆက်ယောဂဖြစ်စေတဲ့ရောဂါပိုအောင်လို့ဆက်ဆံပေါ်စီရောက်သွားနိုင်ပါတယ်။ဒါကြောင့်တဲ့အနေနဲ့ပေးတော့ပေါ့ခွန်တုံးနဲ့ချောစီထုံငယ်တွေကိုစောင့်ထားဖို့လိုအပ်တယ်လို့ဒရေကိုချောစီဖြစ်တဲ့အထုံပြုခြင်းအောင်ကောင်းကျိုးထက်ဆိုးကျိုးတွေပုံများစေနိုင်တာကိုတရေပြုဖို့အရေးကြီးပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဇာတ်လေးကိုတော့ဒီမှာပဲခေတ္တရန်နာဝင်ပြပါရှင်နောက်ထပ်လည်းကျမတို့ channel ကနေဘုသူတဖြစ်စေမဲ့ဇာတ်လေးတွေကိုရေးချင်တင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါဦးရှင်ကျေးဇူးအပေးခဲ့တဲ့ပရိသတ်တရားချင်းစီတိုင်းကိုကျေးဇူးတူပဲတင်ရှိပါရရှင်